တိုက်ပွဲတွေအရင်တက်သွားပြီမဲ့မန်တုံမြို့နယ်ကဒေတာခန့်တွေကတော့ပောက်ကွဲတန်တွေမကြခနစัจချနေရသေးပါအဲ့ဒီပောက်ကွဲတန်တွေဟာတိုက်ပွဲအတွင်းစစ်ကောင်စီတပ်ကတို့ရဲ့တပ်စခန်အနီးဝန်းကျင်တမကဒေတာခန့်တွေရဲ့လက်ဖက်ခြံလက်ရာနဲ့ဒေတာခန့်တွေတွာလာလှုပ်ရှားတဲ့ပတ်ဝန်းကျင်မှာထောင်ထားတဲ့မြေမြုံမိုင်းတွေကိုလူထုတွေမကြခနနေမီလို့ပောက်ကွဲတဲ့အတန်တွေပဲဖြစ်ပါတယ်တို့ဤစေး
ာခုတဲ့အလောက်ကိုပဲအာကိုခဲရတူလို့ဒေါ်အီစေးရဲ့မိခင်ဖြစ်သူကပြောပါတယ်အိုးအန်ဟောင်ဟင်ဟွန်ပယန်ဆာစတာဟင်ပယန်ဘုမေပယန်အကလာချေဂွန်လဲနေတာရင်တော့ပယန်သွားလောက်ကြတယ်မိုးရွာရင်တော့လက်ဖက်ငါးခုစားရတာပေါ့တနေ့လုံးမှာတနေ့စားရတဲ့ဘဝတွေဆိုတော့လေအဲ့လိုမှမလုပ်လို့ရှင်ရင်စားစရာမရှိဘူးလေသူတို့အိမ်မှာလည်းလာချီတော့ဆန်လည်းမရှိဘူးနောက်ပြီးတော့ဘာမှလည်းမရှိဘူးအဲ့လိုဘာမှမရှိလို့နေဖို့မရှောင်မိုးရွာမရှောင်သွားလောက်ရင်တော့အခုလိုမျိုးဖြစ်ပြသွားတာပေါ့ပြန်လာရင်ကလေးတွေကိုဘာမှချက်ကျွေးစရာမရှိမှဆိုရင်လို့ပေါ့စားတော့ကုန်နေရလေအခုဆိုဈေးတွေအရန်တက်တယ်လေပြခဲ့တဲ့ဇွန်လ19ရက်မှာတော့ဒေါ်အီစေးတယောက်လက်ဖက်တော်ခူးရင်လက်ဖက်ချံအနီးမိုးတွေ့တာကြောင့်အဲ့ဒီမိုးကိုတွန်းနှုတ်ရင်စစ်ကောင်စီတပ်ထောင်ထားတဲ့မြေမြုံမိုင်းကိုနင်းမိပြီးအဲ့နေရာမှာပဲပွဲချင်းပြီးတေဆုံသွားခဲ့ပါတယ်။ကဲကြီးကလန်တဲ့ကဲကြတော့ကွန်ပဲညာညဲမန်းကတော့ကိုရေချောက်တော့ဟာကြံပတော့ရေတော့ဟယမ်ကဲကြတော့ဟယမ်ရောကတော့ရာပင်ပဲမိုးအင်ငါရံကိုဦးလာရာရေသူတို့ကဖုန်းဆက်ပြီးနဲ့သမီးမိုင်းနေမိပြီးတေးသွားပြီတဲ့အဲ့လိုကြတော့ကျမလည်းမျက်ရည်မျက်ခွက်နဲ့ပေါ့တော့ချီတော့ချီတော့နှစ်ဖက်စလုံးကလည်းမရှိတော့ဘူးလေအယိုးနဲ့အသားဝင်ရလည်းတစားစီလွင့်ကုန်တာချီတော့ရေခွန်တွေကရေပွဲလိုတွဲလောင်းကြီးကြံခဲ့တာလက်ဖက်ခူးရင်နဲ့ခြံသားမှာမိုးတွေးလို့မိုးအရင်သွားနှုတ်အောင်မေပေါ့သူကအဲ့လိုပြောပြီးသွားလိုက်တာမိုးကတပိတ်တာ3000ခွဲရတယ်လေလက်ဖက်ကတပိတ်တာမှ1500ပဲရတာ哦မိုးဆိုရင်တော့ပိုရမှာပေါ့ကလေးရလေးများတော့စားစရာမရှိဘူးလေ။လက်ဖက်မပေါ်ရင်၄-၅ပိတ်တာပဲရတာ။မူက၁၀ပိတ်တာဆို၃သိန်းကျော်ရပြီလေ။စစ်တပ်ပတ်ဝန်းကျင်မှာမိုင်းတွေထောင်ထားတယ်လို့ကြားပါတယ်။ကျမတို့လည်းလက်ဖက်ချမ်းမှာမိုင်းထောင်ထားမယ်လို့မထင်ထားဘူးလေ။သူကလည်းခြံသားမှာမရှိတော့ဘူးထင်ပြီးသွားနှုတ်တာပေါ့လေ။သူပညာညက်နေတာလည်းကန်တီခဲလည်းတပ်ကဲထားတယ်ပြည့်ကော။ဆံလျာညက်ကောမပိကလုံးကောနှောင်းမစီတီတာကောတော်ဤစေးဟာຫນွေရတီရောက်ရင်ကိုပိုင်ဝိုင်းအိမ်တေးတေးလေးဆောက်ဖို့ရည်ရွယ်ထားပြီးအခုတော့အဲ့ဒီမျိုးလင်းချက်တွေကဖြစ်မလာနိုင်တော့ပါဘူးတူမတေဆုံသွားပြီးနောက်မှာတော့အသက်မပြည့်သေးတဲ့သားသမီး၄ယောက်ကိုတော်ဤစေးအမဖြစ်သူကပဲတာဝန်ယူစောင့်ရှောက်သွားမယ်လို့ဆိုပါတယ်တော်ဤစေးလိုပဲအသက်88နှစ်အရွယ်တာထွန်းကျင်ကလည်းပြီးခဲ့တဲ့ဇွန်လ17ရက်မှာကျွဲတွားရှာရင်မြေမြုံမိုင်းနှင်းမိပြီးပွဲချင်းပြီးတေဆုံသွားခဲ့ပါတယ်အန်ဒါပနီအော်လက်စနာဆိုယူတိုင်းတာကတိယလေးပါချီချတ်တဲ့ပါနော်တာအော်နန်လေးချိုဘတ်ဟောဘတ်တက်ကြအနာကြီးအန်ဒါသူကကျွဲခဏသွားရှာအောင်မယ်တဲ့ကျွဲသွားရှာရင်းနဲ့မိုင်းနှမိသွားတာလေသူသွားတဲ့ဖက်မှာမိုင်းပေါက်ကွဲတန်ကြားလိုက်တာနဲ့ကျမယင်ထဲမကောင်းတော့ဘူးညနေမိုးချုပ်တော့လဲသွားလို့တဲ့သူတွေကအဖိုးပြန်လာပြီလားလို့လာမေးတော့ကျမကလည်းသူပြန်မလာသေးဘူးလို့ဖိုးဖက်မှာကြွဲသွားရှာတာလို့ပြောတော့သူတို့ကအဲ့ဒါဆိုမိုင်းနေမိရတေးချပြီတဲ့လာမဲ့ကထိန်မှာကျမတို့နှစ်ယောက်စေတီထီးလူဖို့စစ်စင်ထားတယ်အခုတော့ကျမတယောက်တည်းပဲတွားရတော့မှာပေါ့လူဖို့တဘောတူထားပြီးသားလေသူ့ကိုတော့အမျှဝေပေးမှာပေါ့လူတန်းကဟဲမိုဆပိုးအေကအလားတူပြီးခဲ့တဲ့ဇွန်လ17ရက်မှာလဲမှန်တုံမျိုးရှိစစ်ဆောင်စခန်းကအသက်16နှစ်အရွယ်လူငယ်အမျိုးသားတဦးကစစ်ကောင်စီတပ်စခန်းဟောင်းအနီးမှာမိုးတွားရှာရင်မြေမြုပ်မိုင်းနှင်းမိပြီးထိခိုက်ဒဏ်ရာရခဲ့ပါတယ်။ရှမ်းမြောက်မှာတိတုံညာနှစ်ခွန်စစ်စင်ရေနောက်ပိုင်းမိုင်းနှင်းမိသူဆက်တိုက်ရှိလာနေပြီးရွှေပြည်မြေလက်လန်းမိတလောက်ကောက်ယူထားတဲ့စီရင်အရာ2024ခုနှစ်ဇန်နဝါရီလကနေဇွန်လ18ရက်အထိ9လကျော်အတွင်းမြေမြုပ်မိုင်းကြောင့်တေဆုံးသူ6ဦးနဲ့ဒဏ်ရာရသူ46ဦးအထိရှိခဲ့ပါတယ်။အခုလိုမြေမြုံမိုင်းနဲ့စစ်ကြံလက်နက်တွေကြောင့်ထိခိုက်တေဆုံးတာအပြင်ခြေလက်ဆုံးချုံတာတွေကြောင့်မိုင်းနဲ့စစ်ကြံလက်နက်ရှင်လင်းရေးလှုပ်ပေးကြဖို့လူထုတွေကတောင်းဆိုနေကြပါတယ်